ရဲနိုင်အောင်လို့ပွဲတဲ့ကစားကြမှာပဲဖြစ်ပါတယ်လူငယ်အသင်းဖြစ်တဲ့ယူဆက်ခွန်မြေသားဘောလုံးအသင်းကိုတော့စစ်စပွဲအောင်မြင်မှုအတွက်ကျွန်တော်တို့အာဖဂန်နစ္စတန်အသင်းရဲ့ပွဲတဲ့ကစားသမား17ယောက်အသင်းကောင်းဆောင်နဲ့ကျွန်တော်17ဆူထန်နီတို့ကပွဲတဲ့ကစားကြမှာပဲဖြစ်ပါတယ်ကွန်အသေးအနေနဲ့နေ့တစ်ချိန်ကျင်းပလေးရှိရဲ့အာရှဖလားမှာဆိုလို့ရှိရင်တော့လက်ကျန်အုပ်စု9နေရာအတွက်ကိုရှင်ပြိုင်ကစားနေရလည်းဖြစ်ပါတယ်။ဒီလိုရှင်တော့ပွဲရတော့စတင်ပြီးတော့ရှင်ပြိုင်ကစားပြီးပဲဖြစ်ပါတယ်။အာဖဂန်အသင်းပဲအမှားပဲပြေးလှုပ်ထားရည်မြ။ Sorry ကနေထားတယ်မျိုးကန်ကျော်နဲ့ပဲပြန်တွဲပတ်ထားဖြစ်တယ်ညမျိုးကန်ကျော်ညာချမ်းပဒိုင်ကနေထားတယ်ချူပဒိုင်ကနေထားတယ်ဒီမှာတင်ရခန်းစစ်ကပဲကောင်းသွားဖြစ်ပါတယ်မောင်ဒီဟာလက်ကပြန်ပြီမာတင်ရခန်းစစ်အမောက်အကောင်းဆုံးတုံးချဖို့အတွက်ကြိုးစားခဲ့ရလဲဖြစ်တယ်ညစောပိုင်းကကန်ချက်ကိုကန်ကိုတိုင်းကန်တဲ့ကချောင်းစတိကီယာပဲနောက်ကျင်ထပ်မှန်ပြီးတော့ဒီမှာလည်းရထားသေးတယ်ညအောင်ဒီဟာကနေထားတယ်ကောင်းတိုက်တယ်ဟိုးရခင်ဗျာဝယ်စားကြရဆိုသလိုအာဖဂန်နစ္စတန်အသင်းဘက်ကိုရက်ဆက် PRB တိုက်စစ်နေခဲ့မြန်မာအသင်းဒီနေ့မှာတော့ပြည်သက်တွေမျှော်လင့်နေတဲ့ဥဆောင်ကိုတော့သူ့ကိုတွားနိုင်ခဲ့ပြီလည်းဖြစ်ပါတယ်။ Overall ကွင်းစီဒီချိန်မှာရရှိလာတဲ့စတိုဒါမြောက်ဒေါငန်ဘောအခွင့်အရေးအနေနဲ့အသင်းကောင်းဆောင်အောင်တီဟာရဲ့ကောင်းမွန်တဲ့ကနေပေးပုံမှုကိုနောက်တန်းကစားသမားတို့ဖြစ်တဲ့ကျွန်တော်လေးမျိုးခန့်ကျော်ကမောင်ရင်ရှိခေါင်းတိုက်အဆုံးသက်ပြီးတော့အရှင်မြန်မာအသင်းအတွက်အဖွင့်ကိုတော့ဘလို့မြင်တွေ့ရတဲ့ပုံစံတိုင်းပဲသူပေးခဲ့တာပဲဖြစ်ပါတယ်။ဒီကောင်အောင်တီဟာရဲ့ကနေပေးဖို့မှုကလည်းတော်လေးကိုတိကျခဲ့သလိုသုံးသက်ခဲ့တဲ့မျိုးခန့်ကျော်ကလည်းအမောင်ရင်လုံးဝမရှိခဲ့တာပဲဖြစ်ပါတယ်။ဟုတ်ပါတယ်ခင်ဗျာဖွင့်ဒီချိန်မှာတော့မျိုးခန့်ကျော်ရဲ့ခေါင်းတိုက်ချက်ကိုအာဖဂန်နစ္စတန်ရဲ့ကိုသမားမူစတာဖာလုံးဝဟန်နာနိုင်ခြင်းမရှိဘဲနဲ့ဥဆောင်ကိုခွင့်ပြုပေးခဲ့ရည်လည်းဖြစ်ပါတယ်။ရရှိတဲ့ပြင်စမမြောက်အတောင်ကံဘောအခွင့်အရေးကိုကံမှာပဲဖြစ်ပါတယ်။အဆုံးမိနစ်မှာရရှိတဲ့ခွင့်ရကိုမြန်မာအသင်းဂိုးဖြစ်ပြောင်းလဲနိုင်အောင်မလားကြည့်ရမယ်ဗျဒီမှာလာဂိုးဖြစ်ပြောင်းလဲနိုင်ခဲ့မယ်ဆိုလို့ရှိရင်တော့မြန်မာအသင်းဒုတိယပိုင်းမှာတော်လေးတတော်တတာနေထားနဲ့ကစားနိုင်မှာပဲဖြစ်ပါတယ်လင်းအောင်ဆိုင်မြမင်းအားကစားဝါနာရှင်ပြည်သူများခင်ဗျာကျွန်တော်စီကံတင်ဆက်နေစဉ်အတွင်းမှာပဲမြန်မာအသင်းနဲ့အာဖဂန်နစ္စတန်အသင်းတို့ရဲ့ပထမပိုင်းပွဲကစားခြင်းကတော့ပြီးဆုံးသွားခဲ့ပြီပဲဖြစ်ပါတယ်ပထမပိုင်းပြီးဆုံးခြင်းမှာတော့တကူကူကြီးဆိုတဲ့ဇက်လက်တကူနဲ့မြန်မာအသင်းကဥဆောင်ကစားနေပါတယ်ဆိုတဲ့အကြောင်းစီကံတင်ဆက်ရင်းနဲ့ကျွန်တော်ရဲ့တိုင်းစကတာမှာရင်းနေအောင်အထူပိုင်းအာဖဂန်အသင်းကဥထားခဲ့တာပဲဖြစ်ပါတယ်လူခန့်ကျော်လင်းရောင်ရဲနေအောင်လိုက်နေမယ်လူကြည့်ကြပဲရဲနေအောင်အေးရတဲ့ဝင်လာပြီရဲနေအောင်ဒီမောင်ကျော်ရလက်ကလာပြီဂိုးပြီးပြလက်ရှိမှာတော့ဒီမှာတင်းဒုတိယပိုင်းပြန်စားလို့2မိနစ်မပြည့်ခင်အချိန်တွင်းမှာပဲဒီနေ့မြန်မာတင်းရဲ့တက်စစ်ပိုင်းကိုဥဆောင်ပြီးတော့ပွဲထွက်လာခဲ့တဲ့ရဲနေအောင်ကရရှိလာတဲ့အခွင့်အရေးကိုမောင်ရင်မရှိဆုံးသက်သွားခဲ့တာပဲဖြစ်ပါတယ်ကိုင်းစီဒီမှာတော့မြန်မာတင်း2ဂိုးမရှိဆိုတဲ့ရလန်တစ်ခုနဲ့တော့အာဖဂန်တင်းကိုတော့ဒီကစားကိုစပြီးတော့ဥဆောင်ခဲ့ပြီပဲဖြစ်တယ်မြန်ဟုတ်ပါရဲ့ကိုမြတ်ဖွဲ့ဒုတိယပိုင်းစောပိုင်းကဒုတိယမြောက်ဥဆောင်ကိုရရှိခဲ့အခိုက်အတန့်ကိုပြန်လည်ပြသနေခဲ့ရလဲဖြစ်ပါတယ်ကွင်းလေကချန်လန်တင်ရဲ့အကွက်မြင်ဖေးဖို့မှုကိုတက်စစ်ပိုင်းမှာရှိနေခဲ့တဲ့ရဲနိုင်အောင်အာဖဂန်အသင်းရဲ့ဂိုဒမာမူစတာဖာကိုပါလုံးသွားခဲ့ရလဲဖြစ်တယ်မြတ်နေအောင်ပဲကြာသေးတယ်မြတ်ညာနေမပြန်ရသွားတယ်ဒီရည်မှာမရသေးရဲ့ကြောက်ကြော်လာပြီ
ဟောစရာကောင်းတော့တဲ့အချိန်လေးတရက်ပဲဖြစ်ပါတယ်ခင်ဗျာမြန်မာအသင်းနောက်တစ်ချိန်ထပ်မံအရရှိလာတဲ့အခွင့်အရေးကိုအကောင်းဆုံးသုံးချဖို့အတွက်စိုင်းမြတ်မင်းစူးစမ်းခဲ့ရလည်းဖြစ်ပါတယ်ဒီချိန်မှာအခွင့်အရေးကိုအကောင်းဆုံးသုံးချဖို့အတွက်အသင်းရှိနေတဲ့စိုင်းမြတ်မင်းကိုတော့အာဖဂန်နစ္စတန်အသင်းရဲ့ဂိုးသမားမူစတာဖာဝင်ရောက်ပုံကြံ့နေခဲ့ရလည်းဖြစ်ပါတယ်ဒီမှာတော့မြန်မာပရိသတ်တွေလိုချင်ရဲ့ရတဲ့တစ်ခုကိုတော့ဒီစက်ကွန်မျိုးသားတဲ့အကောင်းဆုံးပုံစံတွေနဲ့ပရိသတ်တွေအကြိုက်တကယ်ကိုကွင်းထဲမှာလုပ်ပြနေခဲ့ရလည်းဖြစ်ပါတယ်လို့တဲ့အနည်းပြကွက်တွေရလဲအခွင့်အရေးကိုအကောင်းဆုံးအသုံးချဖို့အတွက်အသင့်ရှိနေတဲ့အစိုက်မြင့်မင်းကိုအာဖဂန်နစ္စတန်ရဲ့ကိုယ်သမားမူစတာဖာအသီးသဝင်ရောက်ပုံကြံ့နေခဲ့ရလည်းဖြစ်ပါတယ်ဒါကြောင့်မို့ကွင်းလေတိုင်းကတော့လက်ရှိချိန်မှာနှက်ဒီပြည့်တယ်မောတတ်မှတ်ပေးထားရလည်းဖြစ်ပါတယ်အားရှိလာတဲ့နှက်ဒီပြည့်တယ်မောကနေမြန်မာအသင်းတရားမြောက်ဦးဆောင်ကိုရောက်သွားနိုင်တာဆိုတော့ရန်ကုန်စရာပြည့်နေပဲဆက်လက်စောင့်ကြည့်ရမှာဖြစ်ပါတယ်စောပိုင်းကဝင်ရောက်ပုံကြံ့နေခဲ့တဲ့ကစားသမားအာဖဂန်နစ္စတန်ရဲ့ကိုယ်သမားတော့ကွင်းလယ်တိုင်းကနေဝါကပြားပြသပြီးတော့သတိပေးထားခဲ့ရလည်းဖြစ်ပါတယ်လက်ရှိအချိန်မှာတော့ဒီပွဲစဉ်ရဲ့အဝါကပြားနှစ်ခုကိုတော့အာဖဂန်နစ္စတန်ရဲ့ကစားသမားတွေကပဲပြသထားခြင်းခံခဲ့ရလည်းဖြစ်ပါတယ်လက်ရှိရရှိလာတဲ့ခွင့်ရကိုတော့စိုင်းမြတ်မင်းကိုယ်တိုင်ပဲကန်သွင်းဆုံးသက်မှာလည်းဖြစ်ပါတယ်စိုင်းမြတ်မင်းဟိုးခင်ဗျာမြန်မာအသင်းအနေနဲ့ဒုတိယပိုင်းမှာပထမတန်းအတက်ပုံမကောင်းမှုနဲ့ခြေစမ်းမျိုးရင်းနဲ့ပြန်လာခဲ့ပြီးတော့ဒုတိယပိုင်းမှာနောက်ထပ်ဒေချာစီရဲ့တတိယမြောက်ဦးဆောင်ကိုတော့စိုင်းမြတ်မင်းကိုယ်တိုင်ကန်တဲ့စုံသက်သွားခဲ့ရလည်းဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့သူတို့ခွေးထဲမှာရှိရပြိတ္တတွေတကယ်ကိုလိုချင်နေတဲ့ရလက်မျိုးတော့မြန်မာယူစက်ကွန်အသင်းအကောင်းဆုံးပုံစံနဲ့လုပ်ပြထားနိုင်ခဲ့ရတော့ကျွန်တော်တို့ကိုယ်တိုင်ဖန်တီးခဲ့ပြီးတော့အားရှိလာတဲ့ပနတီအခွင့်အရေးကိုလည်းအမှားကြီးမရှိဘဲနဲ့တေချာတဲ့ကန်ချက်နဲ့ပဲတတိယမြောက်ဦးဆောင်ကိုတော့တွင်းယူပေးသွားနိုင်ခဲ့ပြီလည်းဖြစ်ပါတယ်။တော့ပဲဆွဲတက်လာတယ်မြန်မင်းသူဒီဝေးမိုင်းမြအာဖဂန်နစ္စတန်တင်းကပဲပြန်ရောက်သွားသေးတယ်အာဖဂန်နစ္စတန်တင်းကိုလည်းမှာပဲမာရီချင်းကြည့်နေတယ်ရှီယိုပဲလိုက်မျောပြီးတယ်ရှားသေးတယ်ခင်ဗျလီခါနီတို့တယောက်ကိုကြော်ထားသေးတယ်တော့ပဲခောက်ထားသေးတယ်ဒီရိုက်ပဲဖြတ်ချိုးပေးထားသေးတယ်လက်ကန်နေဟိုးဒီမြာတော့အထင်မဲ့မထားတဲ့အခြေအနေတစ်ခုကနေအာဖဂန်နစ္စတန်အသင်းခြေပါကိုရောက်ယူသွားခဲ့ပြီလည်းဖြစ်ပါတယ်မြန်မာအသင်းရဲ့ကစားသမားတွေတိုက်လန်ဟန်တော့ကိုကြိုးစားခဲ့ပေမဲ့လည်းတောင်းလဲနှစ်ရက်ကိုတစ်ခါတည်းပြုလုပ်ခဲ့ရလည်းဖြစ်ပါတယ်အသင်းရဲ့တိုက်စစ်ပိုင်းမှာခြေစံပြပြီးတော့ကွက်ထက်ကစားပွဲမှာရရှိထားခဲ့တဲ့ရင်းနိုင်အောင်ဒီလိုကိုတူပေးထားခဲ့ရတော့နားပေးပြီးတော့ဒီအခါရဲ့အစီအစဉ်မှာညီညီတန့်ဝင်ရောက်ကစားစီတွေဖြစ်ပါတယ်ဒီတော့ပဲခောက်ထားသေးတယ်ဒီရိုက်ပဲဖြတ်ချိုးပေးထားသေးတယ်လက်ကန်နေဟိုးဒီမြာတော့အထင်မဲ့မထားတဲ့အခြေအနေတစ်ခုကနေအာဖဂန်နစ္စတန်အသင်းခြေပါကိုရောက်ယူသွားခဲ့ပြီလည်းဖြစ်ပါတယ်မြန်မာအသင်းရဲ့ကစားသမားတွေတိုက်လန်ဟန်တော့ကိုကြိုးစားခဲ့ပေမဲ့လည်းယူပေးသွားနိုင်ခဲ့ပြီလည်းဖြစ်ပါတယ်အလီခါနီရဲ့ဂျုံဝါရဲ့ရရှိလာတဲ့ကြည့်ရင်ဗျာအစာအမတ်မြက်ကိုတားနိုင်ခဲ့ရပဲဖြစ်ပါတယ်မာတင်မရှိပေးထားတယ်ရှိနေခဲ့တဲ့ညီတန်းစီပေးဖို့အတွက်ကြိုးစားခဲ့ပေမဲ့ဘယ်တော့တန်းတော့မကြော်ဘူးခင်ဗျာနာဆာအမတ်ဒီမှာကိုရရဖို့အတွက်ခြေတန်းထိလိုက်ပါပြီးကစားနေကြရပဲဖြစ်ပါတယ်လက်ရှိမှာတော့တစ်ဖက်အသင်းကစားသမားတွေထိတိုက်တွေ့ဆုံမှုတွေဖြစ်ပေါ်နေခဲ့ပြီပဲဖြစ်ပါတယ်တွေ့ရတဲ့ခြေဒီမှာတော့မာတေးတဲ့စကစားသမားကျွန်တော်ကဒီဝီယန်ဒီမီမောလက်ချနေခဲ့ပြီကွဲလေတိုင်းကတော့အဝါကပြားပြသခဲ့တာကိုလည်းတွေ့ရတယ်ဗျာရှိပါနိုင်ရလက်ရရှိနေကြတာဖြစ်တဲ့အတွက်ကြောင့်မလို့မာတေးရဲ့ကစားသမားအနေနဲ့ကတော့
ထက်ပို့ပြီးတော့ထိန်းသိမ်းသိမ်းကစားဖို့အတွက်လွယ်နေကြတာပဲဖြစ်ပါတယ်ဒါမှနံပါတ်6နေတန်ပြီးတော့နံပါတ်9ဒီဝီယန်တို့ဒီတိုက်တွေ့ဆုံမှုတွေမှာပါဝင်ခဲ့တာပဲဖြစ်ပါတယ်ဒီဆုံမှုကလည်းစက္ကန့်ပိုင်းလောက်တော့လိုအပ်တော့တာပဲဖြစ်တယ်ခင်ဗျာရှိကနေပေးထားတယ်။ memory ဆိုထားခဲ့တယ်ဗျာ။မာတင်မဲ့ဦးလာသေးတယ်။မဲမာတင်ကစားသမား2ဦး။ဒီမှာတော့အောက်ကန်ခန်းစစ်ကအကောင်းဆုံးပုံစံနဲ့ပဲဟန်တာသွားခဲ့တာပဲဖြစ်ပါတယ်။ Sawari အလီခါနီလေပေးထားတယ်။အောက်ကန်သိမယ်အလီခါနီအားကစားဝါနာရှင်ပြည်သက်များကျွန်တော်စီကံတင်ဆက်နေတဲ့အတွင်းမှာပဲမြန်မာအသင်းနဲ့အာဖဂန်နစ္စတန်အသင်းတို့ရဲ့ပွဲကစားခြင်းတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ပွဲပြီးဆုံးတဲ့အချိန်မှာတော့အရှင်မြန်မာအသင်းက3ဂိုး2ဂိုးဆိုတဲ့ဂျန်လက်တစ်ခုနဲ့အာဖဂန်နစ္စတန်အသင်းကိုအနိုင်ကစားပြီးတော့အဖွင့်ပွဲစဉ်မှာဂျမ်ဘတ်3မှတ်အပြည့်ရရှိသွားပါတယ်ဆိုတဲ့အကြောင်းစီကံတင်ဆက်ရတဲ့